ကလာကိုရောက်ပြီဆိုတော့ကျွန်တော်တို့ရေဘော်တွေအတွက်အူတွေမူးလုံကြုံဖို့လိုအပ်တယ်နောက်တကအကာရံတွေလိုအပ်တယ်နောက်တကယာရီဥရုနဲ့လက်ရောညီထွေရှိမဲ့အဝိစားတွေမျိုးတွေကိုတော့လိုအပ်ပါတယ်ခင်ဗျာဒီခုချိန်မှာတော့ရေဘော်တွေတော်တော်များများဟာပြည်တွင်းကလာတဲ့ရေဘော်တွေဖြစ်တဲ့အတွက်ဒီနေပြည်စိတ်နဲ့နေရာဒီမှာအခုမှရောက်တာဆိုတော့အများအပြားတော့ငှက်ဖျားကြီးဖျားကြရပါခင်ဗျာမိုးရွာနေတဲ့အခါမှာတချို့နေရာတွေကတော့အဆင်မပြေမှုလေးတွေရှိပါတယ်ဒါပေမဲ့လည်းဟိုအခိုက်အတန့်ရတော့အဆင်ပြေသွားပါတယ်ခင်ဗျာအဲဒီလိုပဲလေအခက်ခဲတစ်ခုဆိုတော့ရှိမှာပဲပကတ်တွေမှာဆိုရင်လည်းချနှောင်ပါတဲ့ပကတ်တွေနဲ့အိပ်မယ်ဆိုရင်တော့ဘိုးအဆင်ပြေပါတယ်ဒါကြောင့်အဲ့လိုပကတ်ပါမဲ့ချနှောင်လေးတွေကိုတော့လိုအပ်ပါတယ်ခင်ဗျာနောက်တစ်ခါမိုးရင်းကာလာရောက်နေပြီဖြစ်တဲ့အတွက်ကျွန်တော်တို့ဝမ်းယောဂါတွေငှက်ဖျားယောဂါပြင်ဝမ်းယောဂါလည်းဖြစ်နိုင်ပါတယ်တို့မိုးရွာတဲ့အခါမှာတော့မွေစိုးမွေညစ်တွေပါလာတာမျိုးရှိနိုင်တဲ့အတွက်ကျွန်တော်တို့မွေစိတ်ဖြည့်ဆည်းလို့ဆေးမျိုးတွေလည်းလိုအပ်ပါတယ်ကျွန်တော်တို့ခြေတန်းရေဘော်တွေပေါ့အဲ့ဒီရေဘော်တွေကတော့ရိတ်ခါလုံလုံလောက်လောက်ရှိဖို့လိုအပ်တယ်နောက်တစ်ခါအဟာရပြည့်ဝမဲ့အစာအသောက်တွေအေးပေးနိုင်ဖို့လိုအပ်ပါတယ်ခင်ဗျာဖြစ်နေကြယောဂါကတော့မိုးဝင်စားမှာတုတ်ကွေးယောဂါကြီးလည်းဖြစ်နေပါတယ်အဲ့လိုတုတ်ကွေးယောဂါတွေအတွက်လည်းအဲလိုအပ်မဲ့ဆေးဝါးတွေနောက်တစ်ခါကျွန်တော်တို့လူဆရာဝန်တွေကျန်းမာရေးဝန်ထမ်းတွေမက်ဒစ်အကူအညီတွေဒီယောဂါတွေကိုကာကွယ်နိုင်ဖို့အတွက်လိုအပ်ပါတယ်ခင်ဗျာ။ဟဲ့ဘင်းရောဆိုတာလည်းပြောနေစိတ်မှုကိုလည်းကျွန်တော်ဆန္ဒလို့မရပါဘူး။ဟုတ်လားခင်ဗျာ။ဘွားကဘွား။ဟာကျွန်တော်တို့ခုချိန်မှာအလိုချင်ဆုံးကတော့ပါလဲဆိုတော့အောင်ပွဲတစ်ခုပေါ့နော်ကျွန်တော်တို့အများဆုံးညီညာချင်းပြီးအလိုချင်ဆုံးစုတစ်ခုသာရမယ်ဆိုခဲ့လို့ရှိရင်တောင်းစုတစ်ခုအနေနဲ့တောင်းခဲ့မယ်ဆိုလို့ရှိရင်တော့အရေးတော်ပုံကြီးအများအောင်ကျင်တာပေါ့ဗျာအရန်ကိုအောင်ကျင်ပါပြီတော့ထဲမှာဆိုလို့ရှိရင်စစ်လဲတရားရည်တဲ့ဒီကြားထဲမှာကျမရေးတဲ့မကောင်းဘူးကျမရေးမကောင်းတဲ့အခါမှာစေကူတာမှုခံယူရတယ်ပေါ့ရှေ့တိုက်ပြင်တိုက်ချင်ကြတော့လေကျမ်းမာရေးမကောင်းတော့စိတ်သက်တည်ကြတယ်ပေါ့ဒါပေမဲ့လည်းဟိုကျွန်တော်တို့မက်ဒီဒီဘက်ကအပြည့်ဝကူညီပေးပါတယ်ကျွန်တော်တို့ဒီငှက်ပြားဖြစ်တယ်ဆိုရင်လည်းကျွန်တော်တို့3ရက်အတွင်းမှာအများဆုံးအကောင်းဆုံးကူတာပေးပါတယ်ဒီမှာငှက်ပြားလေးဆေးလို့ဆေးမျိုးတွေနောက်တော့ငှက်ပြားကိုဆစ်ဆေးနိုင်မဲ့ကိရိယာတွေမလေးရီးယား10ကီလိုဟာမျိုးတွေနောက်ငှက်ဖျားကူတာမဲ့ကလိုရိုကွင်းတို့ဆင်မျိုးတွေပရိုင်မာကွင်းတို့ဆင်မျိုးတွေအာရီကွင်းတို့ဆင်မျိုးတွေကတော့ဒါအများကြီးလိုအပ်ပါတယ်ခင်ဗျာလူတိုင်းပဲဆိုရင်လည်းအဲအဲ့လိုငှက်ဖျားနဲ့ပတ်သက်တဲ့ဆေးဝါးတွေဝင်ချောင်းဝင်ပြက်နဲ့ပတ်သက်တဲ့ဆေးဝါးတွေနောက်တစ်ခါဒီမွေစိတ်ဖြည့်သည်နဲ့ပတ်သက်တဲ့ဆေးဝါးတွေလူတိုင်းပြီးမယ်ဆိုရင်တော့တော်တော်လေးကိုဆင်ပြေမှာပါခင်ဗျာဒီငှက်ဖျားဖြစ်တဲ့ဆိုတာမလေးရီးယား10ကီလိုရဲ့ဆင်မာလာရင်တို့အဆင်ပြေတဲ့အတွက်အဲ့ဒါဒီဟိုပြည်သူလူထုအနေနဲ့လှူဒါန်းမယ်ဆိုရင်တော့တော်တော်ကြီးကိုအဆင်ပြေပါမယ်ခင်ဗျဟိုဒီပြည်သူလူထုအနေနဲ့ကျွန်တော်တို့ရဲ့ PDF တွေကိုယုံကြည်စွာနဲ့လှူဒါန်းပေးကြပါ PDF တွေဟာပြည်သူလူထုအတွက်ရှေ့ဆုံးအနေမမမမရက်တည်ပြီးတော့အသက်ကိုပြာနာမထားပဲနဲ့မိမိတို့ရဲ့လို့ပြောမလဲမိသားစုလည်းစွန့်ခွာရတယ်ရဲဘော်တယောက်ချင်းစီတိုင်းမှာဆွလွတ်မှုကိုစီနေပါပဲဟိုအတက်နိုင်ဆုံးဒီပြည်သူကဝဲတက်မတော်သားတွေကိုကူညီပေးဖို့အနည်းငယ်မေတ္တာရခမ်းမှကြည့်နေပါတယ်နောက်ထပ်ပြီးတော့တောင်းဆိုချင်တာကကျွန်တော်တို့ကျမ်းမာရေးမှာရှိတဲ့ဆရာဝန်များနော်ကျွန်တော်ဆရာဝန်များကျမ်းမာရေးမှူးများတော့တူနာပြူများဒါတာဖတ်ဆရာမများကျမ်းမာရေးမိသားစုများအားလုံးသူဖြစ်နိုင်မယ်ဆိုရင်တော့လေကျွန်တော်တို့ ਨੇ လူလာရောက်ပူပေါင်းပြီးတော့ဒီရဲဘော်တွေကိုကုတက်ဆွမ်းတဲ့ပညာနဲ့ကုတောင်းမှုပေးသေးကြပါလေ။ဟုတ်ကဲ့ရေတော့ on ခိုင်ပါပါစေ။ဝေတောင်းပြသစ္စာအောင်နိုင်ပါစေ။တိုက်ပြပွဲတိုင်းမှာအောင်မြင်မှုများပေါင်းသိများနဲ့သူဝါက
sa, yo shimbazi.